အားလုံးမင်္ဂလာပါဘောမိုင်းချန်ကနေကြိုဆိုပါတယ်ဆိုတော့အာဆင်နယ်နဲ့ပတ်သက်တဲ့အပြောင်းအရွှေ့သတင်းတစ်ခုကြောင့်ကျွန်တော်တို့သာပြောကြည့်အောင်ပါဒီနေရာမှာဆိုလို့ရှိရင်ပထမဆုံးတစ်ခုကတော့အာဆင်နယ်ဟာကျွန်တော်တို့သာဂိုးသမားဖြစ်သူအတွက်ပေါ့နော်ကျွန်တော်တို့သာဒုတိယတစ်ကြိမ်မြောက်ပြန်လည်ကမ်းလှမ်းမှုရှိခဲ့ပြီဆိုတဲ့အကြောင်းပဲဆိုတော့အာဆင်နယ်ရဲ့ဘက်ကကျွန်တော်တို့ဒီဒေးဗစ်ရာယာကိုအငှားနဲ့ခေါ်ခဲ့တဲ့နေရာကနေသူတို့အပြည့်သက်ဒီနေရာဒီအပြောင်းအရွှေ့ရဲ့အစောပိုင်းမှာတင်တရားဝင်ပြန်ခေါ်နိုင်ခဲ့ပြီအဲ့ဒီနောက်မှာဘက်ကအဖြစ်ကျွန်တော်တို့လက်ရှိဥပန်ဟတန်တင်းရဲ့ဂိုးသမားဖြစ်သူဒန်ဘန်တလီကိုခေါ်ဖို့ကျွန်တော်ကြိုးပမ်းနေတာပထမတစ်ကြိမ်တုန်းကအာဆင်နယ်ရဲ့ဘက်ကပေါင်9000နဲ့သူတို့ကန်လန့်ခဲ့တာဒါပေမဲ့ဥပန်ဟတန်တင်းရဲ့ဘက်ကချက်ချင်းဆိုသလိုကျွန်တော်ပယ်ချခဲ့တယ်ဒီပေါင်9000နဲ့ကန်လန့်ခဲ့တယ်ဆိုတာကဒစမ်ကနေပြီးတော့ကျွန်တော်ဒါ claim လုပ်ထားတာဆိုတော့ဒီကြိမ်မှာအာဆင်နယ်ရဲ့ဘက်ကပေါင်9000ကန်လန့်မှုပယ်ချခံခဲ့ရပြီးတဲ့နောက်ပေါင်3သိန်းထိပေးပြီးတော့ကန်လန့်ခဲ့တယ်ဆိုပြီးတော့ကျွန်တော်သိရတယ်ဒါပေမဲ့လည်းလို့ဒီပေါင်3သိန်းဟာလဲဝူဘန်ဟန်တန်ရဲ့ဘက်ကတတ်မှတ်ထားတဲ့တန်ကြီးထက်နည်းနေတော့မယ်ဝူဘန်ဟန်တန်ကဒီ32နှစ်ရွယ်ဂိုးသမားဖြစ်သူအတွက်ပေါင်1သန်းထိသူတို့လိုချင်တာပေါင်1သန်းထိသူတို့ဈေးတတ်မှတ်ထားတာဒါပေမဲ့လို့အာဆင်နယ်ရဲ့ဘက်ကပထမတစ်ကြိမ်ပေါင်9000ဒုတိယတစ်ကြိမ်ပေါင်3သိန်းနဲ့သူတို့ကန်လန့်ထားတယ်ဒုတိယတစ်ကြိမ်ကန်လန့်တဲ့နေရာမှာဝူဘန်ဟန်တန်ရဲ့ကျွန်တော်ကတန်ကြီးတတ်မှတ်မှုကိုလုံးဝမရောက်သေးပြီမဲ့လို့ပယ်ချခံခဲ့ရတဲ့အခြေအနေမျိုးတွေကျွန်တော်ကြားမနေရသေးဘူးအာဆင်နယ်ဟာဂိုးသမားနေရာတွေအပြင်နောက်တန်းအကုံလုံးကိုကျွန်တော်အပြောင်းလဲလုပ်ဖို့ကြိုးပမ်းနေတဲ့နေရာမှာကျွန်တော်ဒီ Aaron Ramsdale အပြင်လက်ရှိကျွန်တော်အနေနဲ့ဒီ Bandley ကိုလည်းထပ်ပြီးတော့ခေါ်ဖို့အတွက်ကြိုးပမ်းနေတဲ့သဘောပါဆိုတော့ကစားမဖြစ်သူရဲ့ဘက်ကတော့ပြောင်းကျင်တဲ့အနေထိုင်မျိုးလဲကျွန်တော်ကြည့်ရမယ်ဒါပေမဲ့လို့လက်ရှိ Lotte မှာဆိုလို့ရှိရင်ကျွန်တော်တို့ Aaron Ramsdale ရဲ့အခြေအနေဒီကိုသူတို့လုံးဝသဘောမကျတဲ့အနေထားနောက်လက်ရှိကျွန်တော်တို့အနေနဲ့ပေါ့ဒီ Bandley ကိုခေါ်ဖို့ကြိုးပမ်းတဲ့သဘောမျိုးပါဆိုတော့လက်ရှိ Lotte မှာဆိုလို့ရှိရင်ဒုတိယတစ်ကြိမ်မျိုးကန်လန့်မှုလဲဘလို့အချိန်ကြီးဖြစ်လာမလဲ။ဒါပယ်ချခံခဲ့ရဖို့လေများနေတယ်ဆိုပြီးတော့ကျွန်တော်သိရတယ်။32နှစ်ရွယ်ကိုသမားဖြစ်သူကိုကျွန်တော်တို့ကပေါင်တသန်းထိဥပန်တန်းရဲ့ဘက်ကတတ်မှတ်ထားတယ်။ဆိုတော့နောက်ထပ်အပြောင်းအရွှေ့တစ်ခုကအာဆင်နယ်ကကျွန်တော်တို့လက်ရှိကာလာဖီယိုရီကိုခေါ်ဖို့အတွက်လုံးဝအရာအလုံးအဆင်ပြေသွားပြီပေါ့နော်။ဂျီရိုနာနဲ့ကျွန်တော်ဘယ်လိုပြောမလဲဒီသူ့ရဲ့ဒီတင်ဟောင်းတစ်ခုရဲ့ဂျားထဲမှာသူတို့တွေဆွေးနွေးမှုတွေသူတို့လုပ်နေတယ်ငါပေါင်ဒီပါ90ရာခိုင်နှုန်းသူတို့ရဲ့ဘက်ကဒီ7 clause ထည့်ထားတယ်ဆိုတော့သူတို့အဲ့ဒါဆွေးနွေးနေကြတယ်အဲ့ဒါပြီးပြီဆိုတာနဲ့အာဆင်နယ်ကကလာဖီယိုရီကိုကျွန်တော်ခေါ်နိုင်ပြီဒါပေမဲ့လို့နောက်ထပ်ခန်စစ်ကစားမတယောက်ကိုအာဆင်နယ်ရဲ့ဘက်ကကြိုးပမ်းနေတော့မယ်ဒါဟာကျွန်တော်တို့ခရစ်စတယ်ပဲလစ်ရဲ့ Chelsea နောက်ခံကစားမဟောင်းမာဂေဟီပါဒီကစားမဖြစ်သူကအင်္ဂလန်ရဲ့ကိုပါဒီပါလေယူရိုပြိုင်ပွဲမှာလည်းနောက်တန်းမှာဆိုလို့ရှိရင် John Stones နဲ့တွဲဖက်ကစားရင်းနဲ့ဒါလုံးဝဒါအချင်းကြီးကောင်းခြေစွမ်းပြခဲ့တဲ့ကစားမတယောက်ပေါ့ဆိုတော့အာဆင်နယ်ရဲ့ဘက်ကဒီကစားမဖြစ်သူကိုကျွန်တော်တို့လိုချင်နေတယ်ဒါပေမဲ့ခရစ်စတယ်ပဲလစ်ရဲ့ဘက်ကပေါင်တန်း80မှမရရင်မရောဘူးဆိုတဲ့သဘောပဲဆိုတော့ပေါင်တန်း80ဆိုတာကအာဆင်နယ်ကလုံးဝပေးမှာမဟုတ်ဘူးဒါကြီးကအင်မတန်ကိုများလို့နဲ့ပမာဏကြီးများလို့နဲ့မပါပမာဏကြီးဒါပေမဲ့လို့ဒီအာဆင်နယ်ဘက်ကဒီကစားမဖြစ်သူကိုခေါ်ဖို့ကြိုးပမ်းနေတယ်တကယ်လဲစိတ်ဝင်စားနေတယ်ဆိုတော့အာဆင်နယ်ဟာကစားသမားအလိုက်ပေးဖို့အတွက်ပြင်ဆင်နေပါတယ်ဒါကတော့တိုက်စစ်ကစားမဖြစ်တဲ့အိုင်ဒန်တီတီယာကိုအလိုက်ပေးမလို့ဆိုတော့နဂီတီယာကိုပေါင်25တန်းပေါင်တန်း30လောက်ထိသူတို့ဒီတန်ကြီးတက်မှတ်ပြီးတော့အလိုက်ပေးမယ်ဆိုတော့ငွေသားတန်း40ဒါမှမဟုတ်ဆိုရင်တန်း30ဆိုတဲ့ပုံစံမျိုးသူတို့ကကြိုးပမ်းသွားမှာဒီနေရာမှာခရစ်စတယ်ပဲလစ်ရဲ့ဘက်ကတော့တိုက်စစ်မှာမာတီတာပြင်ထက်ခေါ်ဖို့အတွက်သူတို့ကြိုးပမ်းနေတယ်အိုလီစီကလည်းထွက်သွားပြီဆိုတော့အာဆင်ဒီခရစ်စတယ်ပဲလစ်ရဲ့ဘက်ကတိုက်စစ်ခေါ်ဖို့ကြိုးပမ်းနေတဲ့နေရာမှာအိုင်ဒန်တီတီယာကိုသူတို့ offer လောက်ကောင်းလောက်သွားနိုင်တယ်နဂီတီယာကမာဆေးနဲ့လေကျွန်တော်တရင်နေကျွန်တော်ထွက်ထားတယ်။ဒါအပြင်ဂါဘရီယယ်ဂျီဆူးနဲ့ပေါ့နော်ကျွန်တော်ဟာဘတ်စတိုရှိနေတယ်ဆိုတဲ့အနေအထားမျိုးမှာသူဟာနေရာရမှာမဟုတ်တော့ဘူးနဂီတီယာကဆိုတော့အာဆင်နယ်ရဲ့ဘက်ကလည်းဒီကစားမဖြစ်သူကိုအသင်းရဲ့အနာဂတ် project ထဲမှာထည့်ထားတဲ့အနေအထားမှာမရှိဘူး။ဆိုတော့ဂေဟီကိုခေါ်ဖို့ကြိုးပမ်းမဲ့နေရာမှာ swap deal ဖြစ်ကျွန်တော်ကကြိုးပမ်းသွားနိုင်နေပေါ့။ဆိုတော့ဒါအလိုက်ပေးမယ်ကစားမကိုလည်းအလိုက်ပေးမယ်နောက်ထပ်ငွေသားလည်းအလိုက်ပေးမယ်ဆိုတဲ့သဘောပါ။ဆိုတော့အာဆင်နယ်ကတော့ကျွန်တော်တို့ဘယ်လိုပြောမလဲ25တန်းတန်း30ထိဒီအဒန်နီဂီတီယာရဲ့တန်ကြီးကိုသူတို့တတ်မှတ်ထားတယ်ခရစ်စတယ်ပဲလစ်ရဲ့ဘက်ကလက်ခံမှာလားခရစ်စတယ်ပဲလစ်ရဲ့ဘက်ကရောသူတို့ဒါငွေသားပေါင်တန်း80ကိုပဲသူတို့လိုချင်သလားဒါပဲကျွန်တော်စောင့်ကြည့်ရမယ်အာဆင်နယ်နေနဲ့ပေါင်တန်း80ဆိုလို့ရှိရင်တော့မင်း80ကိုတိုးသိမ့်တယ်လို့ကိုကျွန်တော်မထင်ဘူးဒီဂေဟီပြတန်း80ဘယ်လိုတန်ပါလဲကျွန်တော်အများန်းပြောလို့ပဲဒီ English ကစားမတွေဆိုလို့ရှိရင်အများစုပါလူတိုင်းတော့မဟုတ်ပါဘူးတချို့ကစားမတွေကတကယ်ကောင်းတဲ့ quality တွေရှိပြီးသားပါဒါပေမဲ့လို့တချို့ကျတော့လေကောင်းနေတာမှန်ပြီမဲ့အဲ့ဒီကောင်းနေတယ်ဆိုတဲ့ခြေစွမ်းကသူတို့သတ်မှတ်ထားတဲ့ဈေးတွေကဘာမှမဆိုင်ဘူးဂေဟီဆိုလို့ရှိရင်ပေါင်တန်း80ပြဘာမှမဆိုင်တာဟုတ်တယ်မလားအာဆင်နယ်အနေနဲ့အဲ့ဈေးကိုလုံးဝပေးမှာမဟုတ်ပါပေးဖို့လည်းဆန္ဒရှိတယ်လို့ကျွန်တော်မထင်ဘူးဒီနေရာမှာနဂီတီယာကိုသူတို့ဒီအစားထိုးပြီးတော့သူတို့ကန်လန့်နေဆိုလို့ရှိရင်တောင်မှအာဆင်နယ်နေနဲ့ကျွန်တော်ပေါင်တန်း40ထပ်ပြီးတော့ပြီးမှာပေါ့ပေါင်တန်း40 plus နဂီတီယာဆိုတဲ့ပုံစံမျိုးပြီးမယ်လို့ကျွန်တော်မထင်ဘူးပေါင်တန်း40 plus နဲ့ကျွန်တော်တို့က25တန်း30ဝန်းကျင်ကြပဲသွားလိမ့်မယ်လို့ထင်တယ်ဆို
ဆိုတော့အဲ့တော့ဒီကစားမဖြစ်သူတွေတန်း60ဆိုလို့ရှိရင်တော့မတကယ်တမ်းကများနေပြီတန်း60ဆိုရင်တော့များနေပြီဒါဒီဂေယီကိုဘယ်သူပြတန်း60တန်း80ကျွန်တော်ပြီးခေါ်มาလဲဟုတ်တယ်မလားเนาะဆိုတော့ဒါကြောင့်လက်ရှိအင်္ဂလန်နဲ့ယူရိုပြိုင်ပွဲဒီမှာတကယ်ကောင်းတဲ့ performance တွေပြထားတယ်ဘာညာဆိုပေမဲ့လေလို့ပေါင်တန်း80ရာဘလူးမန်တန်တဲ့နေထားမှာရှိမနေဘူးဆိုတော့အာဆင်နယ်ဘက်ကတော့နောက်တန်းလဲသူတို့အားပြဖို့သူတို့ကြိုးပမ်းနေတယ်ဂူဒမားလဲအားပြဖို့သူတို့ကြိုးပမ်းနေတယ်ပေါ့လာမယ့်ရာသီမှာဆိုတော့ကလာဖီယိုဒီလဲကျွန်တော်တို့သာရောက်လာဖို့အတွက်အချိန်ကြီးကောင်းနေပြီလုံးဝရောက်လာပြီတော့ကျွန်တော်ပြောလို့ရတယ်ဗျာဟိုဘက်ကသူတို့ဘန်သူတွေ7 clause 50% အတွက်သူတို့တွေဆွေးနွေးပြတာနဲ့ဒီအပြောင်းအလဲကကျွန်တော်ပြီးသွားပြီဆိုတော့ကလာဖီယိုဒီကကျွန်တော်ရောက်ပြီလို့ပြောလို့ရတယ်အဲ့ဒါပြီးဂေဟီပေါ့ဂေဟီကတော့ကျွန်တော်တို့မလွယ်ဘူးလို့ထင်တယ်တကယ်လို့နဂီဒီယာကိုကျွန်တော်သာအစားထိုးပြီးတော့ဒီလူစားပြီးဟွာပြီးပြီးကျွန်တော်ကန်လန့်ရင်တော့မှအလိုက်ပြီးပြီးတော့ကျွန်တော်ကန်လန့်ရင်တော့မှဘယ်လိုပြောမလဲခရစ်စတယ်ပဲလေးစီဘက်ကလူချင်းယုံမှဒီတယ်မလားလူချင်းယုံမှပြီးလို့ရှိရင်အာဆင်နယ်ကနဂီဒီယာကိုတန်း30တက်မှတ်တယ်ဆိုလို့ရှိရင်ပဲလေးစီဘက်ကတန်း20 25တန်းပဲတက်မှတ်တယ်လို့ဘာလို့ဆိုလို့ရှိရင်တိုင်ရပတ်အိုးမယ်ဆိုတော့ခရစ်စတယ်ပဲလေးစီနောက်ခင်စားမှပြီးသူဂေဟီတွေပေါင်တန်း80တက်မှတ်ထားတာအာဆင်နယ်ကျူးပန်းသိနေလို့ကျွန်တော်မထင်ဘူးဒါပေမဲ့လို့အာဆင်နယ်ဘက်ကနောက်တန်းကိုအမှန်ကန်အားပြဖို့သူတို့ကျူးပန်းနေတာဖြစ်တယ်ဒီကစားမကိုသူတို့ကလိုက်မဲ့သဘောမျိုးပဲဒါပေမဲ့ပေါင်တန်း80တော့သူတို့ဘက်ကပေးဖို့လုံးဝစင်တာမရှိဘူးဆိုတော့အာဆင်နယ်တင်းရဲ့ပရိသတ်တွေနေရောဂေဟီကိုတန်း80ပေးပြီးတော့ခေါ်သင့်တယ်လို့ထင်ကြလားတကယ်လို့နဂီဒီယာကိုအလိုက်ပေးမယ်ဆိုရင်ငွေသားအနေနဲ့ဘယ်လောက်ထက်ပြီးတော့အလိုက်ပေးသင့်တယ်လို့ထင်ကြလဲဆွေးနွေးကြပါအောင်အားလုံးကိုကျေးဇူးများတင်ပါတယ်